ဟိုတနေ့ကမတွေ့ရတာကြားတဲ့မိတ်ဆွေတယောက်နဲ့တွေ့တော့တယောက်နဲ့တယောက်စကားပြောကြရင်ရီမောကြရင်အားတွေပြန်ပြေးလာသလိုခံစားရတယ်။လမ်းခွဲလာပြီးအိမ်ပြန်ရောက်ကြတော့သူကလည်းကျမကို message ပို့တယ်။သူဒီနေ့ကျမနဲ့တွေ့ရတာစိတ်ချမ်းသာတယ်တဲ့။ကျမလည်းဒီလိုပဲခံစားရပါတယ်။ဒါက energy တူတဲ့သူအချင်းချင်းတွေ့ပြီးအချင်းချင်းပြန်ဖြေပေးကြတဲ့အခါခံစားရတာမျိုးဖြစ်ပါတယ်။လူတွေမှာ energy တွေကစက်ကွင်းတွေလိုမျိုးရှိရယ် energy field လို့ခေါ်တယ်ပေါ့ဒါတွေက exchange ဖြစ်နေတတ်ကြတယ်တယောက်နဲ့တယောက်အလဲအလဲလို့ကိုလူချိတ်ဆက်နေတတ်တယ်ကိုနဲ့ကိုင်းညီတဲ့သူတွေ့ရင်လည်းအားတွေပြေးတယ်ဥပမာအားဖြင့်ကျမစာတွေဖတ်ပြီးအားတွေပြေးတယ်ဆိုတာကျမနဲ့ energy တူတာလို့ပြောလို့ရပါတယ်တခါတလေကျတော့ကိုနဲ့သိပ်ပြီး energy မကိုက်တဲ့သူတွေတွေ့ရတတ်တာလည်းရှိတယ်ပွဲတွေသွားရတယ်ရေမောပြောဆိုနေရပေမဲ့စိတ်မှာပင်ပန်းလာတာတွေရှိတယ်တနေရာကိုသွားပြီးပင်ပန်းလာတယ်ဆိုတာကကိုနဲ့မကိုက်ညီတဲ့မတူညီတဲ့ energy တွေအများကြီးနဲ့ထိတွေ့လာရတဲ့အတွက်ကြောင့်ဖြစ်တယ်ချိတ်ဆက်ဖလှယ်လာရတာတွေကြောင့်ဖြစ်တယ် energy ဆိုတာအလျားနံမရှိအတားအဆီးမရှိစီးဆင်းတတ်တဲ့သဘာဝမျိုးရှိတယ်ဒါကြောင့်တယောက်နဲ့တယောက်ထိတွေ့ဆက်ဆံနေမိပြီဆိုရင်ကိုယ့်ရဲ့ energy ကိုသူရတယ်လို့သူ့ရဲ့ energy ကလည်းကိုယ့်ကိုလာပြီးရိုက်ခတ်နေရမျိုးဖြစ်တတ်တယ်။တချို့သိတာတယ်တချို့မသိတာဘူး။ကျမတို့ရဲ့ကိုယ်နဲ့စိတ်ဟာတနေ့ဘလို့ energy တွေနဲ့ချိတ်ဆက်နေတယ်။ဘယ်သူတွေနဲ့အတူရှိနေသလဲဘလို့ information တွေကိုယူနေသလဲ။ကိုကရောဘလို့ energy တွေကိုပေးလိုက်ရသလဲဆိုတာကအရေးကြီးပါတယ်။လူတယောက်ဟာကားကိုအကြမ်းပတမ်းမောင်းနေတယ်။သူရှိကလမ်းဖြတ်ကူးသူတွေကိုစိတ်မရှိဖြစ်မယ်ဆဲဆူလိုက်မိရမျိုးဖြစ်မယ်ဒီလိုဆိုရင်သူဟာဒေါသဆိုတဲ့ negative energy ကိုအသုံးပြုနေတာဖြစ်ပါတယ်သူကားပေါ်မှာလိုက်စီးမိမယ်သူကားရှိကဖျက်ရှောက်မိမယ်သူနဲ့ဘေးချင်းရှင်ရက်မိမယ်ဆိုရင်သူစီကထွက်တဲ့ negative vibration ကိုခံစားရမှာဖြစ်ပါတယ်မကြသေးခင်ကပဲခူးရည်ကြီးတော့ထမင်းတုပ်တွေဝေတယ်ကယ်ဆယ်ရေးတွေလုပ်တယ်ဆိုတဲ့နေရာမှာအဲ့ဒီသူတွေကဘယ်လို energy ကိုသုံးနေကြသလဲသူများတွေကူညီပေးခြင်းနဲ့ကယ်ဆယ်ပေးခြင်းနဲ့အသက်ဘေးကလွတ်မြောက်စေခြင်းနဲ့အဆင်ပြေစေခြင်းနဲ့ဆိုတဲ့ကောင်းမွန်တဲ့ကုသိုလ်စွမ်းအား positive energy ကိုအသုံးပြုနေကြတာဖြစ်ပါတယ်။ကိုအခုအချိန်မှာဘာလုပ်နေလဲအဲ့ဒီလုပ်နေတဲ့အလုပ်မှာကိုယ့်ရဲ့ energy တွေကိုသုံးနေတာဖြစ်ပါတယ်။ကျမတို့ကနေတိုင်း energy တွေကိုပုံစံမျိုးစုံနဲ့အသုံးပြုနေတတ်ကြပါတယ်။ရက်ွက်ထဲမှာလည်းများနှစ်ယောက်ရန်ဖြစ်နေတာတားနားထောင်လိုက်တယ်ဆိုရင်အဲ့ဒီနေရာမှာအဲ့ဒီ energy ကိုတွားပြီးသုံးလိုက်တာပါပဲတရားနာလိုက်တယ်ဆိုရင်လည်းအဲ့ဒီနေရာမှာ energy ကိုတွားသုံးနေတာပါပဲကောင်းမွန်တဲ့ energy တွေရနေတယ်ဆိုတော့ကိုချစ်တဲ့သူတွေနဲ့အတူတူရှိနေချိန်ဖန်တီးမှုတစ်ခုကိုလုပ်နေချိန်တဘာဝတရားနဲ့ချိတ်ဆက်နေချိန်ကိုလက်လှုပ်ရှားအားစားလုပ်နေချိန်တွေပဲဖြစ်ပါတယ်စိတ်တွေပင်ပန်းလာပြီဆိုရင်ကိုဟာကိုယ့်ရဲ့ဘယ်လို energy ကိုဘယ်နေရာမှာသုံးနေသလဲဆိုတာကိုပြန်ပြီးရှာဖွေတတ်ဖို့လိုပါတယ်ကိုကအပူတွေကိုလက်ခံနေရလားအဲ့ဒီကနေကိုယ်တိုင်ကရောအပူလှိုင်းတွေထုတ်နေမိပါသလားကိုထုတ်လွတ်လိုက်တဲ့လှိုင်းတွေကြောင့်ကိုယ့်ရဲ့ပတ်ဝန်းကျင်ကရောဘယ်လိုတုံ့ပြန်မှုတွေလုပ်လာပါသလဲဘယ်လိုခံစားနေရပါသလဲဒါတွေကိုစမ်းစစ်ပြီးကိုယ့်ရဲ့ energy ကိုပြန်ပြီးထိမ့်သိမ့်တတ်ဖို့လိုပါတယ်ကျမကိုယ်တိုင်လည်းဒီလိုပဲအမြဲကြည့်နေရတာပါပဲကိုယ့်ရဲ့ energy ကိုဂရုစိုက်ဖို့လိုတယ်ဘာဖြစ်လို့လဲကိုယ့်မိသားစုရှိတယ်ကိုယ်ဦးဆောင်နေတဲ့ team ရှိရဆိုရင်ကိုယ့်ရဲ့ energy ကသူတို့ကိုပါရိုက်ခတ်တတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်သူတို့တွေကိုဘယ်လို energy မျိုးပေးခြင်းလဲကိုကရှေ့ကနေ negative energy နဲ့တွားနေရဆိုရင်အနောက်ကလူတွေကလည်းအဲ့ဒီအတိုင်းလိုက်ပါတာမျိုးဖြစ်တယ်ကိုကအလင်းရောင်ရှိနေရဆိုရင်ကို့ဘေးကနောက်ကပါလာတဲ့လူကလည်းကို့အလင်းရောင်ကိုအလိုလျောက်ခံစားနိုင်တာပဲဖြစ်ပါတယ်